ဖေ့စ်ဘွတ်လိုခေါ်တဲ့အင်တာနက်လူမှုကွန်ရက်ကိုကမ္ဘာလူဦးရေရဲ့တန်2000ကျော်အသုံးပြုနေပြီဖြစ်တယ်လို့မြန်မာနိုင်ငံမှာဆိုရင်လေလူဦးရေတန်90ကျော်မှာဆက်ရှိတန်လောက်အသုံးပြုနေပြီဖြစ်ပါတယ်မြန်မာနိုင်ငံမှာဆက်သွေးနီးပညာအရှိန်အဟုန်နဲ့တိုးတက်လာတယ်လို့ Facebook အသုံးပြုတဲ့သူတွေတော်ရုံမျိုးပါတိုးဝါလာနေတာဟာအားရစရာပါ ညီမရင်ကျေးမှုနဲ့ဖီလာစန့်ကျင်တဲ့အသုံးနှုန်းတွေမကြဝင့်မနာသာယုံရင်ကြံတဲ့စကားတွေနဲ့အင်တာနက်လူမှုကွန်ရက်မှာဆယ်ရေးတိုင်းထွာသုံးနှုန်းပြောဆိုနေတာတွေဟာဒီမိုကရေစီဖွံ့ဖြိုးတာမြန်မာနိုင်ငံအတွက်တော့အနေအကျင်းမှားတဲ့အမုန်းစကားဖြန့်ဝေမှုတွေပဲဖြစ်ပါတယ်လူမျိုးဘာသာအမြင်အယူအဆမတူညီမှုတွေကိုဒီမိုကရေစီနီးကြသဘောထားကွဲလွဲတာမဟုတ်ပဲအမုန်းတရားနဲ့တုံ့ပြန်မှုတွေဟာနို
ဖြစ် လာ နေ တယ် ဆို ပြီး ကုလ သမဂ္ဂ အတွင်းရေး မှု ချုပ် ဟာ Mr. Ban Ki-moon က 2016 ခု နှစ် ဩဂုတ် လ နှောင်း ပိုင်း မြန်မာ နိုင်ငံ ကို လာရောက် စင် မှာ အလေး ထား ပြော ဆို ခဲ့ ပါ တယ် ဒီ မိုးစ ကား တွေ ဟာ ပယ် ရာ ပေါ် မှာ စ ပြီး အခြေ တည် လာ ခဲ့ ပါ တယ် လေ ဒီ 2012 ခု နှစ် လောက် မှာ ဒီ မြန်မာ ပြည် မှာ ဒီ Facebook ဆို Social Network က ပို့ ပြီးတော့ အကောင်း လာ တဲ့ အခြေ နေ ပေါ့ အဲ့ဒီ ကနေ နေ အခြေခံ ပြီးတော့ ဒီ လက်ရှိ အခြေ မှာ ပြီးတော့ဒီအမုန်းစကားဟာလူလူကြားထဲမှာကျယ်ပြန့်နေပြီးတော့အရန်ကိုပဲထုတ်လို့ရတာလွယ်ကူသွားတယ်ပေါ့2012ခုနှစ်စံပိုင်းကနေစပြီးတော့မှဒီဆိုရှယ်မီဒီယာပေါ်မှာအမုန်းစကားပြန့်ပွားမှုကပို့ပြီးတော့တည်တာလာတယ်ပေါ့เนาะဒီ2017လေးနောက်ပိုင်းမှာမြန်မာနိုင်ငံမှာဆိုလို့ရှိရင်ကျွန်တော်တို့ကလူတွေက Facebook တွေတအားတုံးလာကြတယ်ဒီတည်င်းအသိပညာနောက်ပြီးတော့ဒီဂျစ်တယ်ဒီထရစီပေါ့အဲ့ဒီဟာတွေအားနည်းတဲ့ဟာကိုခွင့်ကောင်းယူပြီးတော့ဒီ online ကနေဒီစစ်ပေါ့เนาะထောင်းဆန်းနှစ်မေပေါ့เนาะအဲ့လိုယူဆကြတယ်ပေါ့ဒါပေမဲ့တို့ထင်တာတော့2012ကြပြတ်ရွေးကောက်ပွဲမှာ NLD ပြန့်နှံ့မှုအားလဲကောင်းတယ်ပို့ပြီးတော့ဒီပြန့်နှံ့ပြီးတော့ကိုပဲဒီဟာရဲ့အကျိုးတရားမှုကပိုပြင်းထန်တယ်လို့ကျွန်တော်တို့ကမြင်နေတယ်ဒီနေရာမှာလွတ်လပ်စွာပြောရေးဆိုခွင့်အပေါ်အမုန်းစကားဖြန့်ဝေသူတွေကလိုရာဆွဲပြီးတလွဲအသုံးချတာတွေရှိနိုင်သလားဆိုတာနဲ့ပတ်သက်ပြီးစောရကတက်စရာတွေရှိနေပါတယ်လွတ်လပ်စွာဟလာပြောဆိုခွင့်ကိုအသုံးပြုတဲ့အခါမျိုးတွေမှာတခြားသူတူတယောက်စိတ်မချမ်းမြေ
ရာအင်မတန်မှပေါင်ကျင်းသွားမယ်လူတဦးတယောက်ရဲ့ဟလာလွတ်လပ်ခွင့်နေထီပါလောက်တဲ့အထိပြောတော့မယ်သူ့ရဲ့အသက်အိုးအိမ်စည်းစိမ်ဟလာသူ့ရဲ့ဒီလွတ်လပ်စွာရှင်သန်ခွင့်နေသူ့ရဲ့တခြားသောအခြေခံရပိုင်ခွင့်နေထီပါလောက်တဲ့အထိဒီဂျာခန်နေပယ်ကိုတုံးပြီးတော့ရွေချက်ရှိရှိနဲ့ဟလာမုံအောင်ဒုက္ခရောက်အောင်ထိခိုက်နစ်နာအောင်အသက်အိုးအိမ်စည်းစိမ်ထိခိုက်အောင်ဆိုတာမျိုးအထိပြောလာပြီးဆိုလို့ရှိရင်တော့ဒါကိုစဉ်းစားသင့်ပြီပေါ့နော်အဲအကြောင်းမလို့တော့ဟိုအမုန်းစကားတွေမပြောရအောင်လို့လူတွေကဘာမှမပြောရဘဲနဲ့နေရမယ်ဆိုလို့ရှိရင်တော့ဘာအဓိပ္ပာယ်မှမရှိနိုင်တော့ဘူးပေါ့နော်ဟိုအမုန်းစကားမှာအဆင့်ကအများကြီးရှိတယ်အဆင့်၃ဆင့်လို့ကျွန်တော်တို့ကသတ်မှတ်တယ်ပထမအဆင့်ကတော့ဒါအမုန်းစကားဟာတချို့အမုန်းစကားတွေကဒီတိုင်းလွှတ်ထားပေးရမယ်ပေါ့ကျွန်တော်တို့ကသူ့သူ့ဘာမှလည်းလုပ်လို့မရဘူးအရေးယူလို့လည်းမရဘူးတတိပေးလို့မရဘူးလွှတ်ထားရမယ်ဟာပေါ့ဒုတိယအဆင့်ကတော့ကျွန်တော်ပြောလို့မဖြစ်ဟိုအရေးယူလို့လည်းရတယ်မယူဝဲနဲ့နေလည်းရတယ်ဒါကတော့ကျွန်တော်ဒါအစိုးရရဲ့မူဝါဒနဲ့ policy နဲ့ဆိုင်သွားတယ်နောက်ဆုံးအဆင့်ကတော့မဖြစ်မနေကိုတားဆီးဒီအရေးယူရမယ်အဆင့်ပေါ့နော်အဲ့ဒီအဆင့်ကတော့ကျွန်တော်ဘယ်လိုသတ်မှတ်လဲဆိုတော့ဒါအာဒီလူမျိုးစုတစ်ခုကိုလူမျိုးတုံးတက်ဖြတ်ဖို့အတွက်လှုံ့ဆော်တာမျိုးတွေနောက်တစ်ခုကကြတော့ဒီဆန္ဒဟိုလူကိုရေးအစုလိုက်အပြုံလိုက်တက်ဖို့အတွက်နေပေါ့
ဘောနော်ဒါလှုံ့ဆော်အားပြီးတဲ့အဲဟောပြောချက်တွေဒါမှမဟုတ်ရင်ဆန္ဒစကားတွေကိုဒီဆိုရှယ်မီဒီယာကိုအသုံးပြုပြီးတော်လကောင်အပြင်မှာလူစုလူဝင်နဲ့တော်လကောင်စီယုံဟောပြောတာမျိုးဆိုရင်ဒါကဒါအရန်ကိုအန်ဒီရဲ့များတဲ့အမုံစကားဖြစ်ပြီးအဲ့လိုအမုံစကားတွေကတော့ဥပဒေနဲ့ကိုမဖြစ်မနေတားဆီးရမယ်လို့ကျွန်တော်တို့ကအသတ်မှတ်ထားတာဖြစ်ပါတယ်ဗျာအမုံစကားတွေနဲ့ပတ်သက်ပြီးကန့်သတ်ထိန်ချုပ်ဖို့အတွက်သာသနာရေးဝန်ကြီးဌာနဝန်ကြီးသူရအောင်ကအမုံစကားကာကွယ်တားဆီးရေးဥပဒေတရပြဋ္ဌာန်းနိုင်အောင်ဆောင်ရွက်နေတယ်လို့ပြီးခဲ့တဲ့2016ခုနှစ်ဇွန်လ9ရက်နေ့ကရန်ကုန်မြို့ကဘာအေးကုန်းမြေမှာကျင်းပခဲ့တဲ့နိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့49ပါးစုံညီအစည်းအဝေးဒုတိယနေ့မှာတရင်နောက်တွေကိုပြောခဲ့ပါတယ်။ဒါ့ပြင်ဒီဥပဒေကိုပြည်ထောင်စုရှေ့နေကြုံရုံးကိုပေးပို့ထားတယ်လို့2016ခုနှစ်ဩဂုတ်လတွင်ပြုလုပ်ခဲ့တဲ့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနရဲ့ရက်တရစီမံကိန်းအကြောင်းတရင်စာရှင်းလင်းပွဲမှာထပ်မံပြောဆိုခဲ့ပါတယ်။အမုန်းစကားဖြန့်ဖြူးမှုတွေကိုဥပဒေနဲ့ထိန်းချုပ်မယ်ဆိုရင်ပြည်သူတွေရဲ့လွတ်လပ်စွာပြောဆိုရေးသားဝင်ကိုမထိခိုက်ဖို့နီးလမ်းတွေကိုလည်းထည့်သွင်းစဉ်းစားရမှာဖြစ်ပါတယ်။ဟိုဥပဒေကရှိတင်လားလို့မေးရင်လူတွေတိတ်ကြင့်မှုပြက်ပြားနေပြီဖြစ်တဲ့အတွက်ကြောင့်မလို့ရှိတင်နေဆိုတာကိုကျွန်မမငင်းလို့သို့တော့ဥပဒေတွေကြီးပဲဟာလာထိုင်ထုတ်ပြီးတော့ကတော့ကျွန်တော်တို့လူအဖွဲ့အစည်းကိုကောင်းအောင်ပြန်ပြင်ဖို့ဆိုတာလဲခက်ခဲမယ်လို့ထင်တယ်အော်တစ်ဖက်မှာကျင့်ဝတ်တွေကိုပြန်ပြီးတော့နားလေလက်ခံလာအောင်ကျင့်သုံးလာနိုင်အောင်အားထုတ်တဲ့နယ်ပေါ့နော်ဒီအမုံစကားနဲ့ပတ်သက်တဲ့အဆင့်လေးပေါ့နော်ဘယ်အဆင့်ကတော့ဒါကျမတို့ကလွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်အောက်မှာကာကွယ်ပေးထားတဲ့အဆင့်လေးဆိုရဲဟာလေဆိုရှိဆိုရဲဟာဒါကျမတို့ကတေချာ define လုပ်ရမယ်ဘယ်အဆင့်နေရာတော့ဒါကျမတို့ကဒီဟို prohibited လို့ခေါ်တာပေါ့နော်ဘယ်အဆင့်နေရာတော့တားဆီးရမယ်နောက်ဘယ်အဆင့်နေရာတော့ criminalize ပေါ့နော်ဒီဘယ်အဆင့်နေရာတော့ဒါကျမတို့ကရာဇဝတ်မှုမြောက်တယ်ဆိုရဲဟာလေဒါကျမတို့ကအဲ့ဒီဒီအမုံစကားဥပဒေမှာတေချာလေးထည့်ထားရမယ်မဟုတ်ဘူးဆိုလို့ရှိရင်ခုနပြောတဲ့ကျမတို့ရဲ့လွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်တွေဒီအမုံစကားဥပဒေတွေကလာပြီးတော့ကန့်သက်တာတွေဖြစ်သွားနိုင်တယ်ဒီဥပဒေကအရန်နဲ့နေတဲ့အတွက်တိတိဆဆာကိုဟိုလှုပ်ဆောင်မှုလိုတယ်ပေါ့နော်ဟိုသူအစိုးရတစ်ဖွဲ့နဲ့လည်းမရဘူးလွတ်တော်ကရှိရလွတ်တော်အမတ်တွေကြီးနဲ့လည်းလှုပ်လို့မရဘဲနဲ့အားလုံးဒီပြည်သူတွေရဲ့အတန်တွေရပ်ဖက်ဖွဲ့စည်းရဲ့အတန်တွေမဖြစ်မနေထည့်သွင်းပြီးတော့ဟိုစဉ်းစားဖို့လိုအပ်တယ်လို့ကျွန်တော်ဆိုလိုခြင်းဖြစ်တယ်ဗျဒီမိုကရေစီစနစ်ပြန်လည်တည်ဆောက်ခါစားမြန်မာနိုင်ငံမှာအမုန်းစကားတွေကိုအတိုင်းအတာတစ်ခုအထိထိန်းချုပ်လာနိုင်မယ်ဆိုရင်မလိုလားအပ်တဲ့ပြဿနာတွေကိုထိန်းချုပ်လာနိုင်မယ်လို့အများကယူဆနေကြတဲ့အကြောင်းတင်ပြလိုက်ရပါတယ်ရှင်